皆さんこんにちはအားလုံးပဲမင်္ဂလာပါ MJ Space ရဲ့မေဖြစ်ပါတယ်ဒီနေ့ရဲ့ခံတူကတော့တငယ်ချင်းတွေရဲ့ SNS အတိုလေးတွေကိုဖတ်ပြီးဓာတ်ပုံကိုတဲလွန်စာအဖြစ်စကားပြောကိုနားလည်နိုင်ခြင်းဖြစ်ပါတယ်ကျွန်ုပ်တို့တွေ SNS သုံးနေတော့မှတငယ်ချင်းကတင်ထားတဲ့ post ကိုဖတ်ပေးမယ်လေအတိတ်ပဲနားမလည်တဲ့အခိုက်အတန့်မျိုးရှိဘူးကြပါသလားဒီနေ့ကတော့အဲ့ဒီလိုနောက်ထပ်မဖြစ်စေဖို့အတွက်ဖြတ်လန်းနည်းကိုသင်ကြားပေးပါမယ်။အရင်ဆုံး SNS ရဲ့ရေးထားတဲ့စာတွေကိုတစ်ခုစီဖတ်ကြည့်ကြရအောင်။ post တင်ထားတဲ့ဓာတ်ပုံတွေကသူကဘယ်သူလဲဆိုတာကိုအဓိကထားပြီးကြည့်ပေးပါ။အဲ့ဒီသူကဘယ်သူဖြစ်ကြောင်းရေးထားတဲ့နေရာမှာအမှတ်အသားလုပ်ကြရအောင်။ကောင်းမွန်စွာဖြေဆိုနိုင်ခဲ့ရဲ့လားနောက်ထပ်စကားလုံးတွေကဘလို့အဓိပ္ပာယ်ရှိတယ်လို့ထင်ပါတယ်လေဓာတ်ပုံတွေကနေခံမှန်းကြည့်ကြရအောင်အားလုံးပဲဘယ်လိုလဲကောင်းမွန်စွာဖြေဆိုနိုင်ခဲ့ရဲ့လားဒါဆိုရင်နောက်ထပ်စကားလုံးတွေကလည်းအရေးကြီးတာကြောင့်နောက်တစ်ကြိမ်စစ်ဆေးကြည့်ကြရအောင်တန်းကြောပြီဥမီအိုတန်ခီတင်ကဂျပန်နိုင်ငံကိုရောက်ပြီဆိုရင်ဂျပန်လူမျိုးနဲ့တငယ်ချင်းဖွဲ့ပြီးတငယ်ချင်းရဲ့ SNS ကို follow လုပ်ထားသင့်ပါတယ်မြန်မာနိုင်ငံမှာတော့ Facebook ကလူသုံးများတဲ့လူမှုကွန်ရက်ဖြစ်ပေမဲ့ဂျပန်မှာတော့ Facebook ထက် Instagram နဲ့ Twitter ကလူသုံးများပါတယ်သင်ရဲ့တငယ်ချင်းတွေအပြင်ကုမ္ပဏီအဖွဲ့အစည်းအများအပြားကလည်း social media ပေါ်မှာသတင်းအချက်အလက်တွေကိုမျှဝေပေးနေတာကြောင့် follow လုပ်ထားမယ်ဆိုရင်၎င်းတို့တင်တဲ့ post ကိုကြည့်ပြီးနားမလည်တဲ့စကားလုံးတွေကိုရှာဖွေစစ်ဆေးကြည့်လိုက်ရင်သင်အတွက်လည်းအကျိုးရှိစေပါတယ်ဒီနေ့ရဲ့သင်ခန်းစာကတော့ဒီလောက်ပါပဲဒီနေ့ရဲ့သင်ခန်းစာကသင်အတွက်အထောက်အကူဖြစ်မယ်ဆိုရင်သင်ရဲ့တငယ်ချင်းတွေကို share လုပ်ပြီး like button ကိုနှိပ်ခဲ့ပေးပါအောင်နော်ခံတူနဲ့ပတ်သက်ပြီး channel မှာအမြဲတမ်းဗီဒီယိုတွေတင်မှာဖြစ်တဲ့အတွက်ကြောင့်ဗီဒီယိုသင်များလက်မလွတ်ရလေအောင် channel ကို subscribe လုပ်ထားပေးပါသင်ရဲ့ဂျပန်စာလေ့လာမှုကိုပုံမအဆင်ပြေစေရန်အတွက် MJ Space ရဲ့ application ကိုအသုံးပြုရန်တိုက်တွန်းချင်ပါတယ်ဒီ application ကိုအသုံးပြုမယ်ဆိုရင်လေ့ကျင့်ခန်းတွေကိုလွယ်ကူစွာပြုလုပ်နိုင်ပြီး test တွေကိုလည်းဖြေဆိုနိုင်မှာဖြစ်ပါတယ်ကိုလေ့ကျင့်ထားတဲ့အကြောင်းအရာတွေကိုလည်း my page မှာပြန်လည်ကြည့်ရှုလို့ရပါတယ်application မှာနောက်ထပ်ပိုကောင်းတဲ့ function တွေကိုလည်းထည့်သွင်းအောင်မှာဖြစ်ပါတယ်ဗီဒီယိုရဲ့ description မှာလည်း application နဲ့ပတ်သက်တဲ့အချက်အလက်တွေကိုရေးသားထားတာကြောင့်မသုံးရသေးတဲ့သူများလည်းသိကြပါသုံးကြည့်ကြပါရှင်ဂျပန်စာကိုလေ့လာခြင်းကသင်ရဲ့ကဘာကြီးကိုပုံမကျပြန့်လာစေပါတယ်အဲဒါကြောင့်ကျွန်တော်နဲ့အတူတူဂျပန်စာတွေကိုလေ့လာကြရအောင်နောက်ထပ်ခံတူရဲ့သင်ခန်းစာကတော့အစားအစာတွေရဲ့အကြိုက်ကိုမေးမြန်းခြင်းခံရတဲ့အခါမှာပြန်လည်ဖြေဆိုနိုင်ခြင်းဖြစ်ပါတယ်။ကဲဒါဆိုရင်နောက်ထပ်ဗီဒီယိုမှာတွေ့ကြမယ်နော်။